နေတော်မျိုးလေးနောင်ချုံနဲ့တိုင်းပြည်ကချင်းလို့ပြောပါမယ်။အဲနောင်ချုံမျိုးနယ်ထဲမှာရှိတဲ့ Golden Data City ကိုနောင်မြောက်သုံးကောင်ဖွဲ့ရနေပြီးတော့လာရောက်တိုက်ခတ်ပါတယ်။ဒီနေရာမှာနောင်ချုံနယ်ပတ်သက်လည်းမှာရှိတဲ့တက်မတော်စခန်းနဲ့တိုင်းပတ်ခံရရတယ်ဆိုတဲ့တဲ့င်းကတက်မတော်စခန်းဆိုတာတရင်တက်ခွဲနေနဲ့ခြေကြတာလည်းစစ်စခန်းမဟုတ်ဘူး။နော်မြို့နယ်တွေမှာအခု Golden Data ဆိုလို့ရှိရင်တရားမှာစစ်စည်ရေးဂိတ်ရှိတယ်၊လုံချုံရေးဂိတ်ရှိတယ်။အဲ့ဒီလိုပဲနောင်ချုံနယ်ပတ်သက်လည်းမှာရှိတဲ့စစ်စည်ရေးဂိတ်၊လုံချုံရေးဂိတ်ဒီစစ်စည်ရေးဂိတ်လုံချုံရေးဂိတ်တွေဆိုတာလက်ချိုးရည်လို့လူ၁၀၀ယောက်မပြည့်ဘူး။အဲ့ဒီဆဲရောက်တော့လူဒီလည်းပဲတက်မတော်သားတွေမဟုတ်ဘူးဆက်သားတွေမဟုတ်ဘူးများသောအားဖြင့်ရဲရင်နဲ့ပြည်သူစစ်တွေနဲ့เนาะလုံချုံရေးဂိတ်စစ်စစ်ဂိတ်ဆောင်လာတာရှိရဒါဝုံမြောက်အကောင်300 400လောက်ကလာပြီးတော့အင်းနဲ့အားနဲ့အဲသူတို့လာတိုက်ပြီးတော့သူတို့ကသူတို့အင်းအောင်ပွဲတွေခံနေကြတာပေါ့ဒီနေရာမှာပြောအဓိကပြောချင်တာကဒီဂုတ်တင်တရားဆိုလို့ရှိရင်အခုမြောက်သုံးကောင်ကနေပြီးတော့ထင်းထုတ်ထားတယ်အဲ့ဒီဂုတ်တင်တရားမှာကုံသွဲရေးကြံ့လာသွားတယ်အဲ့ဒီမှာကုန်တင်ကားကြီးရာနဲ့ချီပြီးတိတ်မိနေတယ်။တခါတည်းဟိုချွှေရွှေဝါနေပဲဟိုချွှေရွှေဝါနေလာမယ်ဆိုလို့ရှိရင်လေဒီတိတ်နေမှာဆိုလို့ရှိရင်တိတ်နေမျိုးရဲ့အဝင်တံတားကိုတိတ်နေမျိုးအဝင်တံတားကိုအကျန်းဖက်မြောက်တွေကဖြတ်စီလိုက်ပါတယ်။ဆိုတော့ကဒီလမ်းကြောင်းဒီချွှေရွှေဝါနေလာမယ်ဆိုလို့ရှိရင်နော်ချွှေရွှေဒီဘက်ဆိုလာရှုနော်ဒီဘက်ဆိုလို့ရှိရင်တိတ်နေဆိုလို့ရှိရင်ဒီဘက်ကနောင်ချိုမူဆယ်မန္တလေးဒီကကဒီနောင်ချိုဘက်ကနေဆိုမဆိုရှင်လဲမူဆယ်မန္တလေးလို့ဒီပြည်အောင်စုလမ်းမကြီးရဲ့ကုန်သွဲရေးကိုသူတို့ကကြန့်ကြောင်သူတို့လုပ်နေကြတာဖြစ်တယ်။အကြောင်းပြချက်ကတော့စက်ကောင်စီရဲ့ထောက်ပေါ်ရေးလမ်းကြောင်းကိုဖျက်တယ်ဆိုပေမဲ့တကယ်တမ်းကျတော့ဟိုချင်းရွှေရောင်နဲ့စက်ကုံသွေးရဲ့နေဆောင်လို့မူဆယ်မန္တလေးဟိုပြောင်စုလမ်းမကြီးရဲ့ကုံသွေးရေးခေတ်ကိုတို့တွေဖျက်တောက်နေတယ်။ကုံစီစည်းစင်းမှုတွေကြန့်လာလာတာနဲ့အများကျမတို့ပြည်တွင်းထဲမှာမြန်မာတိုင်းနိုင်ငံလုံးမှာကုံစည်းလုံးကြီးမြင့်တဲ့အထံကိုကျမတို့ပြည်သူတွေခံရမယ်။အဲကုန်စင်းလုံးကြီးမြင့်တဲ့တံကိုလက်ရှိနာဆာကဆိုရကနေထင်းချုပ်ဖြေလျှော့လိုက်လို့ကျမတို့စီးတပိတ်တံကို8000 8000နဲ့အခုမှဝယ်လို့ရတာရက်ပိုင်းပဲရှိသေးတယ်ဒီအကျန်းဖက်တွေရဲ့လက်ချက်ကြောင့်ကုန်စင်းလုံးကြီးမြင့်တဲ့တံကိုကျမတို့မကြခင်ပြန်ပြီးခံရတော့မယ်နောက်တစ်ခုကြတော့ဒီလိုနေဆက်ကုန်သွေးတွေကြန့်ကြလာပြီးအများနော်ဟိုကဲယူဆိုလို့ရှိရင်မြောက်တွေကိုပြိနေဆက်ဟိုထိုင်းမြန်မာနေဆက်ကုန်သွေးလမ်းကြောင်းတို့လို့တဲ့အခုမြောက်တွေကြတော့အတိယမြန်မာနေဆက်ကုန်သွေးလမ်းကြောင်းတို့တိုက်ခတ်မှုလုပ်တယ်ဒီလိုနေဆက်ကုန်သွေးတွေကြန့်ကြပြီဆိုလို့ရှိရင်ကျမတို့နိုင်ငံကပို့ကုန်သွင်းကုန်ခန်းမှာထိခိုက်တယ်ဒါကြောင့်မို့နိုင်ငံတော်ရဲ့ဝင်ငွေနိုင်ငံတော်ရဲ့ဘဏ္ဍာငွေကရောနေသွားမှာပဲခမားတို့ကကိုယ်တိုင်ကအကြမ်းဖက်မှုတွေလုပ်တယ်အကြမ်းဖက်မှုတွေအားပြအမြောက်လုပ်နေပြီးအမှကုန်စည်လုံးကြီးဖြစ်တယ်မအော်နဲ့နိုင်ငံတော်မတိုးတက်ဘူးမအော်နဲ့ခွန်ငွေမရဘူးခမားတို့မအော်နဲ့ကိုယ်နိုင်ငံတော်ရဲ့အရင်းမြစ်တွေကိုခမားတို့ကိုယ်တိုင်ဖျက်ဆီးနေတာဖြစ်တယ်ခမားတို့ကိုယ်တိုင်အကြမ်းဖက်အားပေးဖြစ်နေတယ်ခင်ဗျားတို့ကိုယ်တိုင်ကကိုယ်နိုင်ငံပြည်စည်းရာပြည်စည်းကြောင်လုပ်နေလေလက်ရှိဒေတာမှာဆိုလို့ရှိရင်အခုဒီချစ်ချွေရောနေဆက်ကုန်တဲ့ဂိတ်မှာဆိုလို့ရှိရင်လူတွေရာနဲ့ချီပြီးပိတ်မိနေတယ်တရား200မဟုတ်ဘူးနော်တထောင်2000ဒီလူသားရာတောင်ကြီးပြီးပိတ်မိနေတဲ့လူတွေထဲမှာတာမန်ရတပြည်သူတွေပါတယ်ဝန်ထမ်းတွေပါတယ်အဲ့ဒီမှာကောင်းဝဲလောက်ကန်စားတော့နေတဲ့လူတွေပါတယ်ခီးသွားဟန်လဲသွားရင်းနဲ့ပိတ်မိနေပြီးဒုက္ခရောက်နေတဲ့လူတွေပါတယ်အဲ့ဒီလူတွေကိုဒီမြောက်သုံးကောင်ကျန်းဖက်အခွဲကမယောင်းစားပါဘူးလို့ဘယ်သူကအာမခံနိုင်လဲဘယ်သူကခရီးပေးနိုင်လဲဘယ်သူကအာမခံနိုင်လဲဘယ်သူကခရီးပေးနိုင်လဲခဏလူနိုင်ငံကြီးလို့ရှင့်အရှိကိုတွေးရတယ်ငါမျိုးတွေချစ်ချွေကလုံးတင်းကိုပြောပါမယ်ချင်းရွှေရောမှာနိုင်ငံတော်ရဲ့အထူးစည်းပွားရေးဆောင်ရှိတယ်။ပြည်ပရင်းနှီးမြှုပ်နှံမှုတွေရှိတယ်။အဲ့ကနေပြီးကျွန်တော်နိုင်ငံတော်ရဲ့အကျိုးမြတ်တွေရတယ်။ချင်းရွှေရောမှာအဲ့အပြင်ထိန်းချုပ်ကံပိုက်တီထူးစည်းပွားရေးဆောင်ဆိုတာလည်းရှိတယ်။ကချင်ပြည်နယ်ကံပိုက်တီနဲ့တရုတ်နိုင်ငံထိန်းချုပ်မျိုးဆက်သွယ်ထားတယ်။အဲ့ဒီထိန်းချုပ်ကံပိုက်တီဆက်သွယ်အထူးစည်းပွားရေးဆောင်ရှိတယ်လို့ဒီဆက်သွယ်ရေးလမ်းဒါရတွေမှာဆိုလို့ရှိရင်ကွမ်လုံမှာဆိုလို့ရှိရင်ပေါ့နော်အခုကံလုံမှာဆိုလို့ရှိရင်အဲ့ဒီဆက်သွယ်ရေးလမ်းဒါရတွေတဲ့လက်ရှိနာဆက်ကဆိုးရတာနေပြီးတော့ဒါကားတစ်ခုလေးစောင့်နေတယ်။အဲ့ဒီဒါကားလေးစောင့်မှာကအချိန်ကြာမြင့်တယ်။အချိန်ကြာမြင့်တဲ့အခါမှာယာယီသွားလာနိုင်အောင်ဒေသခံတိုင်းရင်းသားတွေလည်းအစီအပြောင်းကုံသွယ်ကိုကြီးစည်းစိမ်မှုတွေလည်းအစီအပြေများဆန်းအောင်ချုံ့မွေ့အောင်ဆိုပြီးတော့တရုတ်နိုင်ငံအစိုးရကနေယာယီတရားတစ်ခုဆောက်လို့လူတန်းပြီးနာဆက်ကအစိုးရကိုပြည့်ရထားတယ်။ပြည့်ရထားတယ်။အခုလက်ရှိအကြမ်းဖက်ဖွဲ့တွေကနော်ဟိုပန်နဲ့ကွမ်လုံမှာဆက်သွယ်ထားတဲ့တရားကိုဖျက်ဆီးလိုက်တယ်၊ဖောက်ခွဲလိုက်တယ်။ခမရူကစစ်တက်သွားလို့မရအောင်စစ်ကောင်စီရင်ထဲနေသွားလို့မရအောင်ဆိုပြီးခမရူရဲ့ခလေးအတွေးခွေးအတွေးလေးနဲ့ခမရူခလေးအုံနောက်ခွေးအုံနောက်လေးနဲ့ဖောက်ခွဲလိုက်ပေမဲ့တကယ်နစ်နာသွားတာတကယ်ထိခိုက်သွားတာဒေသခံတိုင်းရင်းသားတွေသာဖြစ်တယ်ဒေသခံတိုင်းရင်းသားတွေရဲ့ကျန်းမာရေးတွေပညာရေးတွေစီးပွားရေးတွေနှောင့်နှေးသွားတာဖြစ်တယ်နော်ချင်းချွေရောမှာဆိုလို့ရှိရင်နေဆက်ကုံသွဲရေးခိရှိရအခုကုံသွဲခိတွေပေးရပြီအေးကုံစီစစ်စစ်မှုတွေတက်လာတာနဲ့အမျှငွေကြေးဖောင်းပွားမှုတွေမြင့်တက်လာမှာပဲဆိုတာခမရူအဲ့ဒါကိုကြံ့ခံနိုင်ဖို့ခမရူအရင်ပြင်ဆင်ထားရမယ်နော်စစ်တက်ဆိုတာကကြီးတက်တစ်ခုတည်းရှိတာမဟုတ်ဘူးကြီးရေလေးမြမတက်မလို့အင်းအားသုံးရရှိရခင်ဗျားတို့နားလေလားခင်ဗျားတို့နားလေလားအခုဒေတာခံမှာခင်ဗျားတို့တရားရေဖြည့်စစ်လိုက်ပြီဥပမာဒီဒေတာကိုဖွင့်ပြတော့တဲ့ရေပဲတိုင်းဒေတာကြီးဆိုရနေပြီဘတ်ဂျက်တသိန်းချလိုက်တယ်အ
ไอ้เด็กเดี๋ยวไอ้เด็กเดี๋ยวเด็กตั้งแต่ดูดูเวจะมาอีปีนี้อยู่สาวสาวยี่ตัวต้องยามเมื่อสักขมยาลูกพี่สิลูกพี่สิ่งตัวแรกเลยเด็กอะไรสาวตัวเองดาวอะไรเนี่ยสาวเดี๋ยวเนี่ยสิ่งอื่นอยู่เปลี่ยนเลยอะไรเนี่ยดีเด็กตั้งเพื่อนมีตัวเด็กเดี๋ยวมันน้องนี่ตัวเด็กไอ้เด็กไปดูเรียนเนี่ยอะไรเด็กตั้งแต่ยังอะไรแต่ไม่เด็กเนี่ยอะไรเนี่ยไม่เด็กเนี่ยอะไรน้องดูเสร็จแล้วก็จีเด็กก็ตัวลูกมีอะไรสิ
看路，昂苏木是谁在家务了？昂苏木是谁在家务了？看路，古外面带人跑嘛？你的看路，这样有没劲了？昂苏木是谁在家嘞？阿古那些 S U 大的路路，今天长路的该白路下的乌都没有嘛？说别在哪呢 ？S U 大的路白上大开，白上路大开，连沿海线的新的车辆都留车好不呢？好龙个的十个亚洲长啊的。十个亚洲人呢，可能说这边的阿龙哥，明白这么多厉害，奥数模式是呢，内人给的，喏，八年的东西呢，加不啦？加不啦？八年的东西呢，拿了不让带出来嘛，走路线，这么多厉害，然后没交给哪里的，这么多厉害以前没交给哪边的，可能说亏欧那亏欧那里的呢，蓝的出来，他蓝他也出来，蓝的片子蓝的，你打开比嘟嘟嘟本在哪的，可能说哪里了？喏，关龙走路线来吧，机器人的表呢？哎，你关龙还干嘛带过？可能说差不了，关龙还干嘛带过？边边奶奶来，他妈用的车里边边来来进来，关龙还干嘛带过？就过半山带过，可能说边边奶奶来来来进来，一件拍出来，他不用出来，别多嘛，谁的来看有件没事嘛来着？别多嘛，哪有通感受？他妈的，他妈的小妈，他妈的小妈，别多嘛，哪有通感受？关龙还干嘛在背个家务啦？你来接了哦，就够办在这边。阿姑表你的蒙古蒙古，你来接了哦。看明儿路阿姑宝马里的给阿姨阿里，给阿姨阿里。看明儿路阿姑还没有宝马里的给阿姨阿里。但是现在前路在哪路喏？关龙没有在哪路？蒙古在背也不路路。十个亚洲的看明儿路在哪？里呢在哪？看明儿路里在哪？看明儿路偏在哪？那在的亚洲要那边高级路。看到路十个亚洲的，一路偏见那边十个亚洲的，看到路一路没有偏亚啥啊？喏，十个亚洲，咱们路啊，米椒毛边开动啊，连老妈呗，喏，亚洲都说话，没变奶呢，没变奶奶呢，开动啊，老妈，看到路没奶呢，对啊？啊，我那是那在的亚洲身上不，他们在这身上，你莫当我是的呢，没帮呢，喏，可怜的，哎，没干的牛叉了，那在的亚洲要那边，你路十个亚洲的，一路没有立的路，没得路必要了啦。阿姑那时候的亚洲要那边，十姑那来对呢，不罗嘛，那这太太没教喏，这么罗个边边个里当时的路干嘛，配给嘛，没给把那配没伢呢，过得蛮过瘾。